ကျေးဇူးတော်ရှင်အက္ခမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြည်ဘော့တွင်19ရက်တလ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစန္ဒယာကပယ်ခြင်းသည်ဘုရား၏ဝါဒဖြစ်ပုံတရားတော်ပြန်သာရိပုတ္တရာကဟောပါလိမ့်မယ်ဘုရား၏ယူဝါဒကိုရှင်သာရိပုတ္တရာကသင့်ဟောပါလိမ့်မယ်ဘုဒ္ဓကပဲလေဆိုတော့မြတ်စွာဘုရားရှင်ကုရမေကြီးသားအဖြစ်ပြီးဇေရွန်ကျောင်း၌ဂရင်းသုံးပြီးဒီကလာနေတဲ့အချိန်၌ယန်းတွေကဂရင်းဝါလာရွတ်တဲ့အခါမှာတပည့်တော်များဒီပိဿာဘုမကဆိုတဲ့ကပ္ပယုတ်ကြီးပြန်ရန်ကျင်ပါလေဖရာလို့ယန်းတွေကလျှောက်ကြဖရာကံကုရမေကြီးလျှောက်ကြတော့ဖရာကံကုရမေကြီးကအကြောင်းချင်းရသိတာနဲ့ပြန်လာတော့မပြန်ရဘူးလို့မဆိုပါဘူးကွာပြန်နိုင်ပါလေပြန်နိုင်ရင်ပြန်နိုင်ရတော့လေမင်းတို့နောင်တော်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာကိုပန်ကြပြီးကြပါလားလို့မေးလိုက်ပန်ကြပြီးကြပါလားလို့မေးလိုက်တာတပည့်တော်များမပန်ကြရသေးပါဘူးခင်ဗျာလို့ရှောက်ကြဆိုရလို့ရှောက်တဲ့အခါကျတော့မင်းတို့နောင်တော်ကြီးကိုသွားရှောက်ကြအောင်လို့ကွာသူကတန်ခါတန်ခါရဲ့ဤဒီပုံတန်ဃာများကိုလေအမှန်တမ်းမြင်းကိုခဲ့တဲ့အမနာကနာလေးရှိတယ်ဆုံးမလေးရှိတယ်တွန်းတင်းလေးရှိတယ်အကျိုးစီးပွားလို့ရှိတယ်ရှိတယ်ဒါကြောင့်သူစီသွားပြီးပန်ကြပြီးမှသာရင်မင်းတို့တွေကလည်းဆင်ဖြင့်ပိဿဘုမကဆိုတဲ့ကိုရကိုရသပြန်ကြတာပေါ့လို့ဘုရားသခင်ကိုရမေကြီးကအမိန့်ရှိလိုက်ကြတယ်ရန်တွေကရှင်သာရိပုတ္တရာရှိရကျက်စုကြုံကြီးထဲမှာရှင်သာရိပုတ္တရာကတဲ့ရင်သုံးပြီးဒီကာလနေတဲ့သဲလေးဗာလေးခင်ပြီးဒီကာလနေတဲ့ရင်အေးချမ်းနေတဲ့နေရာမှာသွားကြအဲဒီရန်တွေကသွားကြတဲ့ခါကျတော့မင်းတို့ဗိုက်ချလာကြတော့တပည့်တော်များဘုရားကိုရကိုရသားဖြစ်တဲ့ပိဿဘုမကကိုပြန်ကြမလို့ပါဗျာတို့တော်လဲဘုရားသခင်ကိုရမေကြီးကနောင်တော်လေးဖြစ်တဲ့ရှင်သာရိပုတ္တရာကိုမင်းတို့ပန်ကြပြီးကြဗလားပြောဆိုပြီးကြဗလားဆိုတာလေအမိန့်ရှိတာနဲ့ရှင်ဘုရားရှိလာပြီးဒီကလာပန်ကြရပါတယ်သွားဖို့ရခွင့်ကိုဩဒီရှင်သာရိပုတ္တရာရိပ်မိဩဒီရန်တွေဒီကားလို့ဆိုလို့ရှိရင်ပိဿဘုမကသွားကြတဲ့ခါကြလို့ရှိရင်ဘုမယံပညာရှိလူပညာရှိပုံနာပညာရှိတွေကရှိတယ်ရှိတဲ့ခါကြလို့ရှိရင်သူတို့ဘုရားကြီးအယူဝါဒဘုရားကြီးအဆုံးမဟာဘယ်လိုများဆုံးမတယ်ဆိုတာသူတို့မေးလိမ့်မယ်မေးတဲ့ခါကျလို့ရှိရင်မပြောရမဆိုရဖြစ်နေလို့ရှိရင်သူတို့ပြောခြင်းဟာပြောခဲ့လို့ရှိရင်လည်းဘုရားကြီးဘုရားအပေါ်၌ဆွဆွဲရရောက်လိမ့်မယ်ဒါကြောင့်ဘုရားကငတ်စီလွတ်လိုက်တာကိုဆိုပြီးကြလာရှင်သာရိပုတ္တရာကဒီရားတွေမင်းတို့ပြန်လာတော့ပြန်လာပေါ့ကွာမပြန်ရဘူးလို့မဆိုပါဘူးမင်းတို့ဟိုကြတော့ဘောဓရမင်းကြီးတို့ဒါရုကပုံနာတို့အမျိုးမျိုးသောပညာရှိတွေကအများကြီးရှိကြတယ်ကွာအဲ့ဒီပညာရှိတွေကအများကြီးရှိတဲ့ခါကျတော့ရှင်ဘုရားတို့ဘယ်ကလာကြသရုံးသာဝတိပြည်စုံကြောင့်ဘုရားရှိကလာကြတယ်ဆိုတော့မင်းတို့အမှန်ပြောရလိမ့်မယ်အဲ့ဒီကတော့အမှန်ပြောရလို့ရှိရင်ဖြင့်ရှင်ဘုရားတို့ဘုရားဘာဟောလိမ့်ရှိသရုံးဘယ်อยู่လိမ့်ရှိသရုံးဆိုတော့မင်းတို့မေးလိမ့်မယ်မင်းတို့ကမေးတော့ရှင်ရှင်ငံငံဖြေကလို့ရှိရင်လည်းကောင်းပါရဲ့ခြေချင်းငံငံမဖြေရလို့တောင်ဖြေမြောက်ဖြေဖြေလို့ရှိရင်လည်းဖရဆွဆွဲရောက်လိမ့်မယ်။ဒါကြောင့်မင်းတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဘုရားသခင်ကိုရမေကြီးဘယ်လိုဟောလို့ရှိတယ်လဲဆိုတာဘယ်อยู่လို့ရှိတယ်လဲဆိုတာသူတို့ကစမေးလိမ့်မယ်ကွာမမေးဘဲနေမှာမဟုတ်ဘူး။အဲ့ဒီကတော့မေးခဲ့တဲ့အခါကျလည်းရှိရင်ဖြင့်မင်းတို့ဒီလိုဖြေကြ။ဘုရားသခင်ကိုရမေကြီးကသံဃာယာကကိုပယ်ဖို့ရဟောနေတယ်ဆိုတဲ့တလုံးတည်းသံဃာယာကပယ်ဖို့ရဟောတာဟာသူဟောလို့ရှိတဲ့တရားတပည့်ကြသံဃာယာကပယ်ဖို့ရကျင့်လို့ရှိတဲ့အကျင့်ကိုပေးလို့ရှိတယ်ဟောတယ်လေသံဃာယာကဆိုတာပယ်ဖို့ပဲကျင့်တဲ့အခါကျလို့ရှိရင်လေသံဃာယာကဆိုတဲ့လောဘကိုပယ်ဖို့ရကျင့်လို့ရှိတဲ့အကျင့်ကိုပဲဘုရားကတွင်တင်ဆုံးမလေးရှိတယ်လို့မင်းတို့ပြောကြဒါပြန်ဘုန်းကြီးတို့ဓမ္မတွေနိုင်တဲ့ဒီနေ့သံဃာယာကကိုပယ်ဖို့ရဟာဘုရားဤသံဃာယာကပယ်ဖို့ရဘုရားဟောလို့ရှိဘုရားကတူတူပြောကြပါလို့ဆိုတော့သမှုရိယသစ္စာပယ်ဖို့ကိုဟောလို့ရှိ
ရှင်းလားရှင်းပါဘူးဗျာသမှုရိယသက်္ဆာပယ်ဖို့ရာကျင့်ကိုနှီးပေးလေရှိမှန်ပါဗျာဘယ်နှချက်ပါလဲဘာဟောလေရှိပါလဲအဲသံဃာရာကဆိုတော့ရှုပ်နေတယ်စာသံပါနေနော်စာသံပါနေတော့သမှုရိယသက်္ဆာကိုပယ်ဖို့ရာကိုဟောလေရှိသမှုရိယသက်္ဆာကိုပယ်ချောင်းကိုပဲအကျင့်နှီးလံပေးလေရှိမှန်ပါဗျာဒါခရားဤဝါရပဲလို့တရားဓမ္မတွေမှတ်ကြပါမှန်ပါဗျာခရားဤဝါရသဘောကျမှန်ပါဗျာခရားဤဝါရဆိုတာဒီသံဃာယာကကိုပယ်ဖို့ဟောလေရှိတယ်သံဃာယာကကိုပယ်တဲ့ဤကိုအကျင့်ဤပေးလေရှိတယ်လို့အားလုံးတရားဓမ္မတွေမှတ်ထားပါမှန်ပါဗျာဒါရှင်သာရိပုတ္တရာကဖြေလိုက်တာနော်မှန်ပါဗျာအဲ့ဒီကဲလို့ဖြေပြီးဒီကလာရန်တွေကိုရှင်သာရိပုတ္တရာဖြေလိုက်တော့ရန်တို့တဲ့ဒါလောက်ဖြေုံနဲ့လေဘောဓရာမင်းကြီးတို့ဒါဒုက္ခပုံနာတို့လူပညာရှိရန်ပညာရှိတို့ကကျင်ရမှန်မဟုတ်သေးဘူးတသင့်တဲ့မဲဥမှာပဲကွာအဲ့ဒီမဲပြန်လို့ရှိရင်လည်းမင်းတို့မဖြေရမကြတာလို့ရှိရင်ဖြင့်ဒကာကျွေးကြောက်ကြအောင်မယ်အဲ့တော့မင်းတို့ကိုမဲလိုက်မယ်တဲ့ဆန္ဒရာကကိုပယ်လေးရှိဆန္ဒရာကဆိုတဲ့လောဘကိုပယ်အောင်ဟောလေးရှိတယ်ကျင့်တဲ့အခါမှာလည်းသူ့ပဲအောင်ကျင့်လေရှိတဲ့အကျင့်မျိုးကိုပဲသုံးမလေးတွန်းတင်းလေးရှိတဲ့အကျင့်ခိုင်းလေးရှိတယ်ဆိုရတော့လေတဲ့သူတို့ကမဲလိုက်မှာကွာဘယ်အပေါ်မှာရှိတဲ့ဆန္ဒရာဂကိုပယ်ရမယ်လို့ခေါ်လေကျင့်လေရှိတယ်လေဆိုတော့မင်းတို့ဆက်မေးဦးမှာပါတဘောကြဘယ်အပေါ်မှာရှိတဲ့ဆန္ဒရာဂကိုခေါ်လေကျင့်လေကျင့်လို့ရလေကိုပေးလို့ရှိကြလေလို့ဆိုတော့ဥစ္စာမင်းတို့မေးလေဦးမေးမေးတဲ့ခါကြလို့ရှိရင်မင်းတို့ကမဖြေရမကြတတ်လို့ရှိရင်ဖြင့်မင်းတို့တောင်းခြင်းမြောက်ခြင်းနဲ့ဆိုလို့ရှိရင်ဖြင့်ကျေနပ်ကြမှာမဟုတ်ဘူးဒါကြောင့်မင်းတို့ဒီကားလို့ရှိရင်ဟိုကြလို့ရှိရင်ငါပြောတဲ့အတိုင်းဖြေကြယူပက္ခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဘောနဲ့ရှိသောခန္ဓာရာဂကိုပယ်ဖို့ရာဟောလေရှိတယ်ပယ်ဖို့ရာကျင့်လေရှိတယ်လို့ခန္ဓာငါးပါးပေါ်၌ခန္ဓာရာဂကိုပယ်ဖို့ရာဟောလေရှိတယ်ကျင့်ဖို့ရာကိုကျင့်လေရှိကျင့်ဖို့ရာကျင့်ကိုပယ်လေရှိတယ်ဒီလိုဖြေကြသမှာကွာဆရာရှင်းသားကြဘယ်ပေါ်မှာရှိတဲ့ခန္ဓာရာဂပယ်ရမလဲခန္ဓာငါးပါးပေါ်မှာရှိတဲ့ခန္ဓာရာဂကိုပယ်နိုင်ပယ်ဖို့ရာဘုရားကြီးအယူဝါဒပါပဲ။ဒါရင်ဘုရားကြီးယူဝါဒသိကြပါလား။သိပါပါဘုရား။ခန္ဓာရာဂကိုပယ်ဖို့ရာဒီခန္ဓာငါးပါးပေါ်မှာရှိတဲ့ခန္ဓာရာဂကိုပယ်ဖို့။ဟောလေရှိတယ်၊ကျင့်ကြံဤကိုပယ်လေရှိတယ်။သိပါပါဘုရား။သဘောကျကြလား။သိပါပါဘုရား။ဒါလောက်နဲ့လေကွာတဲ့။တင်းတိမ်မှာမဟုတ်သေးဘူးတဲ့။ဟောကလူပညာရှိ၊ရံပညာရှိတွေကမေးကြလေဦးမယ်။သိပါပါဘုရား။ဒါကြည့်အဆင့်ဆက်တဲ့ပါပါအရှင်ဘုရားတို့ဒီဆန္ဒရာဂကိုခန္ဓာငါးပါးပေါ်၌ဆန္ဒရာဂကိုမပယ်ခဲ့လို့ရှိရင်ဘယ်အပြစ်သင့်တယ်ဆိုတာတပည့်တို့ကသိကြံသေးတယ်လို့မေးဥမှားกว่าပါပါဆန္ဒရာဂမပယ်ခဲ့လို့ရှိရင်တပည့်တို့ဘယ်အပြစ်သင့်တယ်ဆိုတာကိုသိကြံတယ်လို့မင်းတို့မေးလို့ရှိရင်လေတဲ့မင်းတို့ကမဖြေတာမကြားတာရှိနေပြန်လို့ရှိရင်လေအမှန်တမ်းဖြတ်သွားလိမ့်မယ်ပါပါဘာကြောင့်ငါကသင်လွတ်လိုက်မှာကွာတဲ့မင်းတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ခန္ဓာရာဂကိုမပယ်လို့ရှိရင်ဥမာခန္ဓာ၅ပါးရှိတယ်ကွာတဲ့ခန္ဓာ၅ပါးပေါ်၌ခန္ဓာရာဂမပယ်လို့ရှိရင်ဖြင့်တဲ့နောက်ကသောကပရိဒေဝဒုက္ခဒေါမနကလိုက်လိမ့်မယ်ပါပါခန္ဓာ၅ပါးပေါ်၌ခန္ဓာရာဂသမုဒိယသစ္စာမပယ်ခဲ့တော့ဘာလိုက်မလဲသောကပရိဒေဝဒုက္ခဒေါမနသဥပါယသလိုက်ပါလိမ့်မယ်တရားဓမ္မတို့။ခန္ဓာယာကခန္ဓာငါးပါးပေါ်၌ခန္ဓာယာကကိုမပယ်လဲလို့ရှင်သောကပရိဒေဝဒုက္ခဒေါမနသဥပါယသအဝိဇ္ဇာသင်္ခါရတွေပါလိုက်လိမ့်မယ်ဒီပြည့်တင့်တယ်လို့မင်းတို့ဖြေကြစမ်းပါ။ဟုတ်ပါဘူး။ပေါ်ကြ။ဟုတ်ပါဘူး။အဲဘုန်းကြီးတို့တရားဓမ္မတွေလည်းဒီခန္ဓာယာကမပယ်လို့ရှင်ကိုအပြစ်တင့်တော့မယ်။ဟုတ်ပါဘူး။ခန္ဓာငါးပါးပေါ်၌ကျင်တွေ့တဲ့ခန္ဓာရာဂတွေမပယ်ဘဲနေကြလို့ရှိရင်ခန္ဓာငါးပါးဟောက်ပြန်ပြည့်စည်လာတဲ့အခါကျတခါသစ်သောကပရိဒေဝဒုက္ခဒေါမနသာဥပါယသတွေမလာဘူးရှင်းညာရှင်းပါဘူးဒါရင်မကြဘူး
กว่าแม้ว่าดีเป็ดตื่นน่ะเรียนไม่ลิไม่โลไม่ทันแน่กว่าแหละโหอ่ะลิปัญญาชียันปัญญาชีปุญญาปัญญาชีนี่ก็เสร็จแล้วไปไม่เลยมากว่าครับเสร็จแล้วไปไม่เลยมากว่าอเกเป้แก่တော့เบยช่วยยะตรงสุดแล้วเสร็จไม่ออกมาครับไม่เป็นเลยครับเปเกเรเปเรปกโกจะတော့เบยช่วยยะบาตรงสุดแล้วตรุก็เสร็จไปดีกว่าล่ะไม่ออกมากว่าครับตบอดจะจ้ะครับအဲ့တော့မင်းတို့ကမပြေရမကြားရနဲ့နေလို့ရှိရင်ဖြင့်တရားဓမ္မတို့အခေကြီးခက်လိမ့်မယ်ဆိုတော့ဆက်ရှင်သာရိပုတ္တရာကသူ့ရိုက်ရွာပြတ်မဲ့ရမ်းနေလို့အမတ္တမဆိုရင်တော့ကဗျာပါရရှိတာနဲ့ကြောင်းကြခြင်းရှိတော်မူတာနဲ့ကဲကွာတဲ့ဒီလိုဖြေကြစမ်းပါခန္ဓာ၅ပါးပေါ်နေသံဃာရာကကိုပယ်လိုက်လို့ရှိရင်ဒုက္ခပရိဒေဝဒုက္ခဒေါမနသအဝိဇ္ဇာသင်္ခါရတွေမလာဘူးกว่าလို့ဖြေကြသဘောကြခန္ဓာ၅ပါးပေါ်၌ဆန္ဒရာကပယ်လိုက်လို့ရှိရင်မလာတော့ဘူးအဝိဇ္ဇာသင်္ခါရကြအောင်ဟောမလာတော့ဘူးလို့မင်းတို့ဒီလိုဖြေကြရမယ်ဆိုတော့ဒီကတိတို့အဖြေတွေသိပြီမသိဘူးလားဒါပဲလေကြောင့်မင်းတို့ခရကဘုရားယူဝါဒဘုရားဤကျင့်နည်းဘုရားဤကြံနည်းကိုဟောရကြုံလို့မင်းတို့ကဘုရားကဒီသန္ဓေရာဂကိုမပယ်ရင်ပဲပြည့်စင်တယ်သန္ဓေရာဂကိုပယ်ရင်ပဲကျိုးခံစားရတယ်ဆိုတာ၄နဲ့လဲမပြီးသေးဘူးกว่าမပြီးသေးဘူးတဲ့ဒကာဓမ္မရှေ့ဒီဆက်လက်ပြီးဒကာလာမင်းတို့မေးလေဦးမယ်တဲ့ဒီတိုင်းနဲ့ရမှာမဟုတ်ဘူးဒီသန္ဓေရာဂဆိုတာကကုသိုလ်လားအကုသိုလ်လားသံဃာရာကချုပ်တာကကုသိုလ်လားအကုသိုလ်လားဆက်မေးဦးမှာပဲမှန်ပါဗျာဘုရားဓမ္မတွေဆက်မေးဦးမလဲနော်မှန်ပါဗျာအဲ့ဒီကမင်းတို့ကဖြေရလေဦးမယ်ဩသံဃာရာကရှိနေလို့ရှိရင်ဖြင့်တဲ့အကုသိုလ်ဓမ္မအကုသိုလ်ဓမ္မသာရှိနေလို့ရှိရင်ဖြင့်ငရဒိဋ္ဌံဒိဋ္ဌာသူရကယ်သွားလိမ့်မယ်လို့မင်းတို့ဖြေရလေမှန်ပါဗျာသန္ဓေရာဂကိုပယ်လို့ရှိရင်လေကုသိုလ်ဓမ္မဆိုတော့မင်းတို့မှတ်ထားပါဘုရားသန္ဓေရာဂပယ်လို့ရှိရင်ကုသိုလ်ဓမ္မလို့မင်းတို့မှတ်ထားပါတဲ့ဒီကုသိုလ်ဓမ္မတွေကိုမင်းတို့သန္ဓေ၌ကိန်းအောင်ပြီးကြလာနေခဲ့တော့မင်းတို့တွေကလည်းဆိုရင်ဖြင့်သုတိနိဗ္ဗာန်ကိုသေသေချာချာရတယ်လို့မင်းတို့ဖြေကြတယ်ဆိုတော့ဒကာဓမ္မတို့သင်လွတ်နေတဲ့အမေသင်လွတ်နေတဲ့ဖြေရသိဖို့တမ်းပါဘုရားဒါကသူလာနေကြဖြစ်တဲ့ဝိထုဇဉ်လို့ဒကာဓမ္မတွေမှတ်ပါဘုရားဒါကိုခွန်ကြီးကအကွက်ကြရှင်းပြီးဒကာလာပေးစရာကြံပါသေးတယ်အကွက်ကြပေးရှင်းပြီးဒကာလာပေးဖို့ရကဒီလိုဒကာကျော်ရရနော်မင်းတို့လူပညာရှိရမ်းပညာရှိတဲ့တဏ္ဍမကစပြန်ပြီးဒီကလည်းရှင်းပြီမယ်လူပညာရှိရမ်းပညာရှိတဲ့ကရှိတဲ့မဲတဲ့အခါအရှင်ဘုရားတို့ဘုရားကြီးဘုရားကြီးဘယ်ကဲ့သို့ဟောလို့ရှိသလိုဘယ်ကဲ့သို့ကြင့်ကြံဤကိုပေးလို့ရှိသလိုလို့မင်းတို့မဲတဲ့အခါကျတော့သန္ဓေယာကကိုပယ်ဖို့ဟောလို့ရှိတယ်သန္ဓေယာကပယ်နိုင်တဲ့အကျင့်ကိုကျင့်ဖို့ရသင်းလေးပြလေးရှိတယ်လို့ဆိုရဥစ္စာမင်းတို့သေချာမှတ်ပါဒါဖြင့်ဒကာဓမ္မတွေကမှတ်เสียသိကောင်းသွားပါဘုရားဘယ်လိုမှတ်เสียသိကောင်းသွားကြလဲလို့အမေထုတ်လို့ရှင်းမယ်စွတ်တော့မှာဒီသန္ဓေရာကဆိုတဲ့သမှုရိယသစ္စာတလုံးဟာခန္ဓာ၅ပါးနဲ့သူဒီအမြဲတမ်းဤကပ်နေတယ်ဆိုတဲ့သဘောရောက်ဘုရားခန္ဓာ၅ပါးနဲ့သမှုရိယနဲ့ဟာအဲ့ဒါကဘယ်လိုသိရမလဲလို့ဆိုတော့ဘုန်းကြီးများကပုံမူပြီးချက်တွင်ပြလိုက်တော့မဲ့နဲ့မပယ်သေးကာလပတ်လုံးသူကတ်နေတာပဲမဲ့နဲ့မပယ်သေးကာလပတ်လုံးမဲ့နဲ့မပယ်သေးကာလပတ်လုံးသူကကာပြီးဒီကာလနေတော့ဩသန္ဓေရာဂကိုပယ်ခြင်းကိုဟောလို့ရှိတယ်သန္ဓေရာဂကိုပယ်ဖို့ရအကျင့်ကိုရှင်းနည်းပေးလို့ရှိတယ်ဆိုတော့ဥစ္စာဒကာဓမ္မတို့อนุตยกิเลสาဆိုပါတယ်ครับตบောပါရဲ့ครับဘာဝင်ဆိုပါတယ်อนุตยกิเลสาဝင်ဆိုပါတယ်လို့ဒကာဓမ္မတွေမှတ်ပါครับอนุตยกิเลสาဆိုတာတရားမဟုတ်ပါဘူးခင်ဗျားတို့သန္ဓမကိနေတဲ့ကိုယ်ခန္ဓာကိုယ်ခင်းတဲ့လောဘလို့မှတ်လိုက်စမ်းပါครับဒါလည်းမှတ်ကြမှာครับဒါနဲ့ဒီခန္ဓာကိုယ်ခန္ဓာကိုယ်ခင်းတဲ့လောဘကြီးဒကာဓမ္မတို့
အဲမနဲ့မပယ်တဲ့ကာလပေါ်လုံးဒီဘုရားသုတေမနေသေးလုံးတော့ပြန်တယ်ဟိုဘုရားလည်းဒီခန္ဓာနဲ့အနုတ္တိယနဲ့တွဲရပါဘုရားဟိုဘက်ဘုရားတွေရောဒါကြောင့်ဘုရားသခင်ကိုရမေကြီးကဤเจ้าတွေဤဘုရားလည်းတွဲရဟိုဘုရားလည်းတွဲရဟိုဘက်ဘုရားတွေလည်းတွဲရဒီလိုကြီးတွဲရနေမယ်ဆိုလို့ရှိရင်တဏှာဥပါဒံကံဇာတိကရမရဏတဏှာဥပါဒံကံဇာတိကရမရဏဒီသဏ္ဍာရကမပယ်လိုက်လို့ရှိရင်သဏ္ဍာရကဆိုတာတဏှာပဲတဏှာဥပါဒံကံတဏှာကိုမပယ်လိုက်လို့ရှိရင်ဥပါဒံကံဇာတိကရမရဏမလာဘူးလားဒါကြောင့်ဘုရားသခင်ကိုရမေကြီးအယူဝါဒဒီသဏ္ဍာရကကိုပယ်ဖို့ပယ်ဖို့ရာကိုဟောလိမ့်ရှိပါတယ်ရှင်းညာခန္ဓာကိုခင်တွဲတဲ့လောဘကိုပယ်ဖို့ကိုဟောလိမ့်ရှိပယ်တဲ့ဤကိုပဲဒကာရမတို့ရှင်းပြန်ကြုတ်ခုတ်တဲ့ဤပေးလိမ့်ရှိပါတယ်ဒါဘုန်းကြီးများကလည်းဘုရားသခင်ကိုရမေကြီးတပည့်သားဖြစ်နေလို့ဒီလိမ့်ပဲလဲရှင်းနေတော့ဒကာရမတို့သဏ္ဍာန်၌သန္ဓေယာကဆိုတဲ့ခန္ဓာခင်တွဲတဲ့လောဘခန္ဓာခင်တွဲတဲ့လောဘဘာလို့ကြားမလဲပယ်ရတယ်ဘုရားကလည်းသူ့ယူဝါဒကြားပဲဘုရားသခင်ကိုရမေကြီးလေးကငါကကာလပတ်လုံးဟောနေတဲ့တရားတွေအဆုံးကိုနေကောင်းချုပ်ယူလိုက်လို့ရှိရင်ဒီသန္ဓေယာကပယ်ဖို့အလုပ်ကြည့်ပဲ။မှန်ပါဗျာ။သဘောပါကြ။ဘာပယ်ဖို့အလုပ်ပါလဲ။မှန်ပါဗျာ။သန္ဓေယာကကိုယ်သာပယ်ဖို့အလုပ်ကိုယ်သာလည်းဟောလေလည်းရှိပါတယ်။မှန်ပါဗျာ။အင်းကျင့်ကြံတဲ့နည်းကိုလည်းပေးလို့ရှိတယ်ဆိုတာသိသိချာချာဖတ်ပါ။မှန်ပါဗျာ။အင်းပရမတ္တနာမှာရှင်း။ရှင်းပါဗျာ။ရှင်းတော့ဘူး။သဏ္ဍာရကတဏှာကိုပယ်ရတော့မယ်လို့ဆိုလို့ရှိရင်ဖြင့်တဏှာကအနုပ္ပယသဘောနဲ့ကိန်းနေတာပဲမှန်ပါဗျာအနုပ္ပယသဘောနဲ့ကိန်းဒီတကရနေတော့တရားဓမ္မတွေကဘယ်လိုပယ်ရမှာပါလဲငုံကိုရမေကြီးယူဝါဒကလည်းပယ်ဖို့ယူဝါဒတို့ကလည်းဘယ်လိုပယ်ရမှာမသိပဲနေမှာဆိုတော့ခွင်းများကဒီနေရာအလုတ်တရားဝင်ပြရမယ်မှန်ပါဗျာအလုတ်တရားဝင်ပြရင်တော့ဗျာမှန်ပါဗျာအေးဒါကြောင့်အလုတ်တရားဝင်ပြီးဒီကလာပြရပါတယ်ဆိုတာမှတ်တာပေါ့ဗျာမှန်ပါဗျာတရားကအခုတရားနာနေတဲ့ခန္ဓာ၅ပါးမှန်ပါဗျာဒီခုပြထားတာကဒကာဓမ္မတွေသန္ဓေမှာတရားနာနေတဲ့ခန္ဓာ၅ပါးမှန်ပါဗျာအဲ့ဒီခန္ဓာ၅ပါးကိုရုပ်ကြည့်လိုက်ရုပ်ခန္ဓာကြီးအရှင်းကြည့်လိုက်ပြန်လဲဟောကိုရှင်းလေးကအဲဒါရည်လေးပြည့်ဖြူတာပဲအယောင်ဆင်းလင်းနေပဲဆိုပြီးကလာဓမ္မဥရိယပြောနေတာသုခဝေနာလေးပေါ်ပေါ်ပြီးကလာချမ်းသာတာလေးကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းလေးရလေရှင်လေတော်တော်တည်းရဲ့ဒီချမ်းသာလေးနဲ့နေရတာဒါလို့ဆိုရင်ကျေနပ်ပါပြီဟောဝေဒနာခန္ဓာပေါ်လဲခန္ဓာရာကရှိနေပညာခန္ဓာကျတော့ကိုယ်အယောင်ဝယ်လေးအမှားသားလေးတွေနဲ့ကိုယ်မှာဒီပညာလေးပေါ့ဗျာအဲသက်ဖြင့်သက်အဲကဏ္ဍဖြင့်ကဏ္ဍအမျိုးမျိုးပုံကကိုယ်တွင်းဉာဏ်လိမ်ပါတဲ့အမှတ်ပညာလေးတွေမရှိဘူးလားအဲ့ဒီအမှတ်ပညာလေးတွေပျောက်သွားမှာလေအမှန်တန်ဆိုရင်အမှတ်ပညာလေးတွေပျောက်သွားမှာဆိုရင်တော့ဒီအမှတ်ပညာကိုလေဒကာဓမ္မတွေကဆန္ဒရကနဲ့ခင်းမနေဘူးခင်းနေတယ်ကျုပ်ကမေ့တာပြီရင်တော့မမေ့တာဘူးခုခက်တာပဲဆိုတာသင်ညာခင်းနေတာမှန်ပါဗျာတပည့်ကျွတ်နေရကြတော့လေစေတနာကိုခင်းပြီးတကလားနေရရရှိပြီမှန်ပါဗျာကျုပ်ကစေတနာကောင်းပဲဒီစေတနာကိုကျုပ်အကုနေရတာပဲမှန်ပါဗျာဆိုပြီးကလားစေတနာပေါ်ခင်းတွဲတဲ့တနာရလာသေးတာမှန်ပါဗျာကျုပ်ကဘယ်ခါမှဆိုစိတ်ကောင်းလေးရှိပါတယ်ဆိုပြီးကလားကိုယ်စိတ်ကလေးကိုယ်ကိုယ်လည်းကျုပ်စိတ်ကမဟုတ်တာဘာမှမလုပ်ဘူးနော်ဟုတ်တာမှသာကျုပ်ကပြောလို့ဆိုလို့ရှိတယ်ကျုပ်စိတ်ကတသမတ်တည်းနေတာပဲကျုပ်စိတ်လိုကောင်းတာရှားကြည့်ဦးမှန်ပါဗျာဟောကိုယ်စိတ်ကလေးကိုယ်လည်းပဲနေကြတယ်ခင်းနေကြတယ်ဆိုတော့ခန္ဓာ၅ပါးကလုံးမှာဆန္ဒရလားရှိအဲ့ဒါဘုရားသခင်ကိုရပည့်ကြီးကဘယ်လိုဟောလို့ရှိသတုံးလို့မေးတဲ့အခါကျဒီဆန္ဒရာကကိုပယ်ဖို့ဟောလို့ရှိတယ်ဒီဆန္ဒရာကကိုပယ်အောင်ရှင်းနိုင်တဲ့နည်းကိုပေးလို့ရှိတယ်ဆိုတော့ဟောတာကရှင်ဆန္ဒရာကပယ်ဖို့ဟောပြီနော်ရှင်းလေရှိတဲ့ညီပေးကြပါစို့ဆိုတော့ဆန္ဒရာကတေအောင်ကျွတ်ကျင်းရတယ်မကျင်းရဘူးကျင်းရတဲ့အခါကျတော့ဆန္ဒရာကတေအောင်ဝါလောကတေအောင်ဆိုတော့ဒီခန္ဓာ၅ပါးကိုဒကာဓမ္မတွေကဥပဒနာဉာဏ်နဲ့ရှုရတော့မယ်ရှုလိုက်တဲ့အခါကျတော့ရှုတဲ့အချိန်မှာ
ပြုလိုက်ပြီဆိုတော့ချင်းဒကာဓမ္မတွေကခန္ဓာငါးပါးတစ်ပါးပါးကိုသတိဉာဏ်လေးပါးတွေကကြိုက်ရဝေဒနာကြိုက်လို့ဝေဒနာရှုစိတ်ကြိုက်စိတ်ရှုပေါ့ဗျာအဲ့ဒီကဲတော့ဘုန်းကြီးဒကာဓမ္မတွေကရှုနေပြီရှင်မဖြစ်ခန္ဓာကိုယ်ခင်းနေတာတွေကကိုယ်ငကိုယ်တော့မသိလို့ခင်းနေတာတွေကအနိစ္စသဘောတွေဖြစ်လာမသိတော့ကတော့နိစ္စသဘောထင်လို့ခင်းနေအခုတော့ဖြင့်သနရာကပဲဖို့ကျင့်တဲ့နည်းကိုဘုရားကပေးလေရှိတယ်ဆိုလို့ဘုန်းကြီးကပဲတခါတခါဓမ္မတွေညံသွင်းပြီးဒီကာလဝိပဿနာနဲ့ရှုကြည့်ကြလို့ပေးလိုက်တဲ့အခါကျတော့ဝေဒနာလေးကြည့်ပြန်လဲအိ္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 ိ
ဝိတိတ်ကမကိလေသာပရိယုဌာဏကိလေသာဆိုတဲ့တိုင်းနဲ့ထားကြတော့ဉာဏ်နဲ့ကိလေသာလည်းမလာတော့ဘူးလွန်ကျူးတဲ့ကိလေသာရောမလာသေးပါဘူးလို့မလာသေးညာမလာသေးတော့ဩအနုတ္တိယ3မျိုးရှိတယ်ဘူးကတ်နေတဲ့အနုတ္တိယ2မျိုးရှင်းရှင်းပြောပါဦးမယ်ဒကာဓမ္မတွေပုံမပြီးခါရသိအောင်ဘုန်းနဲ့သူ့ဟာသူကိုယ့်ဟာကိုခင်ပြီးမသိအောင်အောင်းနေတဲ့ခင်တော့ခင်ရဲ့ခင်တော့ခင်ရဲ့ဘဝနဲ့မှသူကိုယ်ခန္ဓာကိုယ်ခင်နဲ့တဏှာတော့ရှိရဲ့ရှိပင်ရှင်냐ဆိုတော့သူဒီတစ်ခါကလေးကြလာတဲ့ခါကြတော့အထုကလေးပေါ်ပြီးဒီကလာခင်လာတဲ့ခါကောမရှိဘူးလားဟုတ်တယ်ကြတော့လေဒီတိုင်းနေတော့သူခင်တယ်လို့ရှိရဲ့မရှိပါဘူးအဲဒီတိုင်းနေတဲ့ခါကြတော့ကိုယ့်ကိုယ်ကိုခင်တယ်လို့မရှိဘဲနဲ့အောင်းနေတဲ့အနုတ္တိယကအောင်းနေတာကအနုတ္တိယလို့မှတ်ပါဒီတိုင်းနေတော့ခမန်းသေးရဲ့မကတိသေးဘူးနော်ဟောနောက်ကြလာတော့မျက်နှာလေးကမျိုးလားမျက်နှာလေးကသားရည်လေးပြည့်ဖြိုးလာတဲ့ခါကျဟောတော်တော်သေးရဲ့ဆိုတာလေးကထကြွပြီးလာတယ်ပရိယုဌာဏကိလေသာဖြစ်လာတယ်အောင်းနေတာအနုတ္တိယကမသိမသာနေတာကအနုတ္တိယကိလေသာနည်းနည်းလေးကိုယ့်ဟာကိုယ်ကြည့်ပြီးဝါဖြိုးလာတဲ့ခါကျတော့ဝမ်းပါလုံးလေးသဘောနဲ့မလာဘူးအဲ့ဒါပရိယုဌာဏကိလေသာနော်နောက်ဝိတိတ်ကမကိလေသာဆိုရရတော့တခါလေဒီပေါ်မှာထပ်ပြီးခြေလိုက်လဲလိုက်တခါလေလှကြရလှအောင်ဆိုပြီးဒီကလာဝါကြရဝါအောင်ဆိုပြီးခြေလိုက်အခြေလေတွေကတ်ခြံလို့ရှိရင်ဒါဘုရားပြင်းဒကာရမတို့သိတဲ့တိုင်းနဲ့ပရိယုဌာဏကိလေသာသွားဖြစ်မှန်ပါဗျာလွန်ကျူးတဲ့ကိလေသာသွားဖြစ်မှန်ပါဗျာရှင်းမလားရှင်းပါဗျာဒါရင်အနုတ္တယကကတ်နေတာကအနုတ္တယပေါ်လာတာကပရိယုဌာဏခန္ဓာကသိပ်ပြီးခြေလဲလာတာကဝိတိတ်ကမဆိုတော့ဒီနုတ္တရာကတစ်ကနှစ်ဖြစ်လာနှစ်ကအဲ့ဒါကျတော့ဝိပဿနာရှုလိုက်တဲ့အခါကျတော့ဖြစ်ပြဲခန္ဓာကြီးကိုယ်ခန္ဓာကြီးကဘယ်မှလာတာဝါတိုင်းရှိမလို့ဘယ်မှကိုးစားကြအားကြကြရှိမလဲလို့ရှုလိုက်တဲ့အခါကျတော့ဖြစ်ပြက်တယ်အနိစ္စသဘောတွေဒါကတော့မြင်ရဆိုပါတော့ဒါကအောင်လို့မြင်ရဆိုကြတယ်ဆိုခဲ့လို့မြင်တဲ့အခါကျတော့ဟောဒီနှစ်ခုထားကြတဲ့ကိလေသာရဲ့တောင်းကြတဲ့ကိလေသာရဲ့ကတော့ဝိပဿနာဉာဏ်ကသတ်ပလိုက်ဝိပဿနာဉာဏ်ကသတ်ပလိုက်ပြင်မဲ့မသိမသာနေတဲ့ကိလေသာတွေမနိုင်လို့ဖြစ်သဘောကျအင်းဒီနေ့ဒကာဓမ္မတွေတရားသူဟောနေတယ်လို့သေသေးချာချာမှတ်ပါသဘောတရားကိုဟောနေတယ်လို့မှတ်ပါနော်ဘုရားကြီးဝါဒတွေပေါ်လာအောင်လို့ဝါဒထဲမှာဟိုမှာစာမတလောက်မရှင်းပါဘူးဒီမှာဘုန်းကြီးကပုံမရှင်းပြနေတယ်မှတ်ပါကဲဒကာသစ္စာပဲဒီကကျော်တွေကဖြစ်ပြည့်ရှိတော့အနုတ္တိယ၃မျိုးရှိတဲ့အနေခါနှစ်ပါးကသေတော့ထကြွလာတာရဲ့လွန်ကျူးမာရဲ့ဘယ်နှခုသေသွားလဲကတ်နေတာကမသိဘူးမသိမှာကတ်နေတာကသေကူမသိဘူးဩဒါပြန်ဥပါဒနာရှိကြဥပါဒနာရှိကြလေဆိုတော့ဥပါဒနာရှိုံဖြစ်ပြမြင်ုံမျှနဲ့ဒီကိလေသာကဒိဋ္ဌိနဲ့တွဲတဲ့လောဘတို့ကဒါကတည်းပဲနေနေတယ်ကတ်မြဲကတ်ကတ်ဘူးလားဘယ်ကသန္ဓေရာကဝိနည်းကမဟာနာလို့ဆိုတော့ကြောင့်သူ့ကိုပယ်နိုင်မှပယ်နိုင်တဲ့ကျင့်ဟာပယ်နိုင်လို့ရဟောလေရှိတာဒီဘုရားဓမ္မတို့သူ့ဝါဒဆိုပါလားသူ့ကိုပယ်ဖို့ရနည်းစကားနေပေးတဲ့ကျင့်ဒီကားလို့ဆိုလို့ရှိရင်ဘုရားကြီးကျင့်ရုံးထုံးကြဆိုပါလားပေါ်ရအဲ့တော့နှခုတော့ဖြင့်ဒကာသက်တို့ရှိရင်ဘုန်းကြီးကထားကြတာရယ်လွန်ကျူးမှရယ်ဒီနှခုတော့ဝိပဿနာဉာဏ်ကပယ်ချလိုက်မသိမသာကိန်းနေတာတော့
မပယ်နိုင်သေးတော့ကျွတ်တည်းဘုရားယူဥပဒနာရှိရုံနဲ့ဘုရားယူဝါဒအကုန်လိုက်ပြီလို့ဆိုလို့ရတယ်မရသေးတော့ဒီကတ်နေတာလေးဖြည့်ရှင်းအောင်ဒီကတ်နေတာလေးကကြားနေလို့ရှိရင်နောက်တစ်ခါဒီနှစ်ခုပွားလာအောင်ပါပဲမပွားလည်းဘူးအဲ့ဒါဒီကတ်နေတာလေးကိုပဲအမြစ်ပြတ်မှသာလင်ဘုရားယူဝါဒအစ်စ်ကြတော့ပဲကတ်နေတာလေးကိုအမြစ်ပြတ်မှဘုရားရဲ့ဤဝါဒအစစ်ကြတယ်ဆိုတာသဘောကျ။ဒါဖြင့်ဒကာဓမ္မတို့ဝိပဿနာမတ်လောင်နဲ့မကျေနပ်ပါနဲ့ဆိုတာကိုတခါဟောရတယ်။ဒါလောဘဆိုရင်ဒိဋ္ဌိပါနေပြီနော်။ဒိဋ္ဌိကသံယုတ်တံလောဘကတံဒိဋ္ဌိကသံယုတ်တံဆိုသောကြောင့်လောဘနဲ့ဒိဋ္ဌိကတွဲနေတာ။အဲ့ဒါဒီဒိဋ္ဌိလေးဒိဋ္ဌိအနုတ္တိယလေးကတ်နေတယ်ဆိုရင်လောဘ။ဒိဋ္ဌိအနုတ္တိယလေးကတ်နေတာ။ဘယ်မှာကတ်နေတုံးဆိုတော့ခန္ဓာငါးပါးစလုံးမှာသွားကတ်ဘယ်ကတ်နေပါ့အဲ့ဒါကြောင့်တရားဓမ္မတွေဥပါဒနာရှုနေတော့ဖြင့်ဒီသူများလို့သိခင်တဲ့လောဘသိပြီးဒီကလာအင်းသူတပါးကိုပစ္စည်းကိုမရအရလိုချင်တဲ့လောဘတွေတော့ဒါတွေကတော့ငြိမ့်ပါအကြောင်းရှိလို့ရှိရင်ပေါ်လာမဲ့ဒီတဏ္ဍဘကကြမ်းကြမ်းနေမကြမ်းဘူးလားတဏ္ဍဘကြမ်းနေတယ်ဆိုတာကျေနပ်ကြအဲတဏ္ဍဘကြမ်းနေတယ်ကျေနပ်တော့ဘုရားကလည်းဒါဆန္ဒရကားกว่าအဲ့ဒါပယ်ဖို့ရငါဟောလို့ရှိတယ်အဲ့ဒါကိုကြောက်ဖို့ရကျင့်တယ်ကျင့်ကိုငါဒီကားလို့ဆိုရင်အကျင့်နီးပေးလို့ရှိတယ်ဆိုတော့တရားတည်းရေယနေ့ချင်းဝိပဿနာဉာဏ်လောက်နဲ့မကျေနပ်ပါနဲ့ဆိုတာကိုရှေ့ဆွတ်ပေးနေတဲ့နေ့ပဲသဘောပါကြဝိပဿနာဉာဏ်လောက်နဲ့မကျေနပ်ပါနဲ့တဲ့တခြားသောပုဂ္ဂိုလ်များကြတာဒီလိုတရားတရားများဒီမနာသေးတဲ့ပုဂ္ဂိုလ်တွေကြလာတော့ဝိပဿနာဉာဏ်လောက်ပါအောင်ဆိုတာခွင့်များအားပေးရအခုတော့ဒီမှာနေရှင်ကနေရှင်ကြိုးစားနေတဲ့ဒကာဓမ္မတွေဖြစ်တော့ဒကာဓမ္မတို့ဒါလောက်နဲ့မတင်းတိမ်ပါနဲ့အောင်မဟုတ်ရဘူးဟုတ်ပါဘူးဒါသေးတယ်တော့ဆိုတော့အနာပေါ်ရနေပြောင်းနေတယ်အမြင့်ကမကြွသေးဘူးဆိုလို့ရှိရင်ဒီကဓမ္မတွေဒီတိုင်းလို့ထားရင်ဒီအမြင့်ကညွန်နိုင်ခက်သေးငန်းနေမှနေပြန်ကြွလာနိုင်သေးတယ်ဆိုတာသဘောကျအဲ့ဒါသေးသေးတယ်အောင်ဆိုးရတဲ့အနာမဖြစ်နိုင်ဘူးလားအဲ့ဒါကြောင့်ဒီနေ့ကြွအောင်ဒီကဓမ္မတွေလောက်ရလေဦးမယ်ဆိုတာကသဘောပါကြသူအနုတ္တယအနုတ္တယဆိုတာကဒီကဓမ္မတွေဒီတိုင်းနေချုပ်ဖြင့်ဘာမှလည်းမလိုချင်ပါဘူးဘာမှလည်းမရကြပါဘူးသူဖြင့်ဆရာတော်တရားနာရတာနဲ့သံဃာကိုကြီးလည်းကိုယ်ခန္ဓာကိုယ်အကြောင်းကောင်းကောင်းဖြစ်ဖြစ်ဒီသိနေတာနဲ့ဒီလိုလေးပြောတာပြောလို့ဆိုလို့ရှိပုဂ္ဂိုလ်ကတော်တော်လေးအင်းသိခနိုင်တယ်လို့ပြောလို့ဆိုတဲ့အကြောင်းရှိတယ်နော်ရှိပင်ရှိညာတော့လေတဲ့ဒါ तू အမတန်နှိမ့်ချက်တဲ့အာယုံနဲ့မတွေ့သေးလို့ကိန်းနေတဲ့တရားမထသေးခင်ပြောတာဘယ်လိုမှကြမှာရှားဆိုရင်တခါတည်းအဲသူကြီးလေးဖြစ်စေသူတူလေးဖြစ်စေဟုတ်လားအဲတခါတည်းဘာဖြစ်တဲ့ညာဖြစ်တဲ့ကြားလို့ရှိရင်ဖြင့်ခင်းနေတဲ့ပုဂ္ဂိုလ်ဖြစ်နေသောကြောင့်တခါတည်းထောင်းနေနေလေးကြားလို့ဖြစ်မှဖြစ်ရလေဆိုတဲ့ဥစ္စာတွေမလာဘူးလားအဲသူကပြန်ထသူကခဏအတိုင်းတခါတည်းလွန်ကျူးမှုထကြွမှုလွန်ကျူးမှုဆိုတဲ့နှစ်ခုပြန်ပြီးလာတယ်။မှန်ပါဗျာ။ဒါအမြင့်မသေးတော့။မှန်ပါဗျာ။ဒါငုံငေတော့ကတော့တော်ရတဲ့တန်လေးလို့အောင်းမရတော့နော်။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ငုံငေတော့တော်ရတဲ့တန်လေးပါဗျာ။နောက်ကမလွတ်နိုင်တဲ့အာရုံမျိုးကဖောက်ပြန်လာတဲ့အခါကျတော့ဖြင့်ခொနည်းကသုံးခုပြန်ပြည့်။မှန်ပါဗျာ။မပြည့်ဘူး။မှန်ပါဗျာ။အဲ့ဒါကြောင့်သုံးခုပြန်မပြည့်အောင်တရားတိတူတရားအောင်လို့ပဲစဉ်းစားကြည့်ပါတော့တစ်ကိုဖြုတ်မှရအောင်တစ်မဖြုတ်နိုင်လေတဲ့ကာလပတ်လုံးဖြင့်နှစ်သုံးဒီကားလဲဆိုရင်အကြောင်းရှိရင်တစ်ကံနေပြီးပွားအောင်ပါဘယ်လိုဆိုကြမလဲတစ်ကံနေပြီးပွားရဦးမယ်ဆိုတာသေချာကြဒါဖြင့်ဒကာရမတို့ဒီတစ်ကိုခရယာရေးရှိနေဒီတစ်ကိုဘုရားရဲ့ကြီးတယ်ဆိုတာပေါ်ကြဒါဖြင့်ဓမ္မတို့ဘုရားသခင်ကိုရမေကြီးဟောလို့ပြောလို့ရှိတာကဒီသာဏယာကကိုပယ်ဖို့ဟောလို့ပြောလို့ရှိပါတယ်ဒီသာဏယာကသေတဲ့အလုပ်ကိုပဲကျင့်လေကြံလေကျင့်ဖို့ကြံဖို့ကိုပေးလို့ရှိတယ်ဘာကြ။အဲဒါကြောင့်ယနေ့ဓမ္မတွေလည်းပြောရအင်းဓမ္မတွေတင်းတိမ်မနေပါနဲ့တော့ဒါလေးပြန်နေသေးလို့ရှိရင်အမြင့်မပြုတ်သေးပါဘူး
ဒိဋ္ဌာနုတ္တိအားလည်းမပြုတ်သေးသေးကာလပါလုံးမှာသူတနေ့နေထားလေဦးမယ်ဟာရင်လွန်ကျူးလေဦးမယ်ဟာရာဒီကမျိုးလွန်ကျူးတာဒီကမျိုးမလားဘူးလားအဲ့ဒါတွေဆိုရင်တော့ဆရာခွန်ကြီးကဒီဝတ္ထုကိုထုတ်လာဒီဝတ္ထုကိုထုတ်လာဘုရားခင်ကိုရမေကြီးယူဝါဒကသမုဒိယသစ္စာဒိဋ္ဌာနုတ္တိအားလည်းအမြင့်နေတယ်ကွာပယ်လေးရှိတယ်ဥစ္စာဟောလေးရှိအမြင့်နေတယ်ကွာပြတ်တာကိုကျင့်နည်းကျန်နည်းကိုပယ်လေးရှိဒါကြောင့်ဘုန်းကြီးတွေကဓမ္မတွေကအေးဆေးဆေးနဲ့မနေဘဲနဲ့ဩဆရာဘုန်းကြီးကပြန်မှန်ခံပြတယ်တို့အမဒါမဘနာတော်တို့အမဒါမဒီတရားဓမ္မတွေအပယ်လေးပါးသွားမှာဆိုရင်တို့ရောက်ခဲ့ရဖြစ်ရင်မပေါ်မှာဆိုရင်တို့ဟာဒါလေးပါတစ်ပါပယ်နိုင်အောင်တို့ကြိုးစားနေသဘောကျတစ်တစ်ဆိုတာပါပယ်နိုင်အောင်ကြိုးစားတော့ကြိုးစားနည်းလေးကိုဘုန်းကြီးကပြရကဲဓမ္မတွေဖြစ်ပြမြင်လို့ရှိရင်အနုတ္တရာ၃မြို့မှာဘယ်နှမျိုးကြံတုံးဓာတိချာမှတ်ပါအနုတ္တရာ၃မြို့မှာတစ်မျိုးကြံတစ်မျိုးကြံနေတော့ယောဂအငုတ်ရင်ပေတဲ့ဝေဒနာပဲလို့ဆိုလို့ရတယ်ယောဂအငုတ်ရင်ပေတဲ့ဝေဒနာပဲလို့မဆိုပါဘူးအပေါ်ကနေပြီးလိမ့်သေးလေးပြန်တယ်ဖျောင်းချက်ကလေးပြန်တယ်သူ့အနာကိုသွားဖြစ်လာဖြစ်ရင်လေကုထားတယ်သူ့ဒါကြောင့်ဝိပဿနာဉာဏ်လောက်နဲ့ဒကာဓမ္မတွေတင်းသိမ့်ပြီးမနေလိုက်ပါနဲ့ဆိုတဲ့ဥစ္စာကိုလည်းဆရာဘုန်းကြီးကမှားရတယ်မမှားခင်ဘူးလားဒီငုတ်ကလေးပြန်နေကောင်းသေးရဲ့လားဝိပဿနာဉာဏ်ကတော့ပြန်ခေါင်းညာပြောခဲ့တယ်အင်းထားကြလာတော့သူကကြီးထွားလာတာလွန်ကျူးမဲ့ဥစ္စာတွေလွန်ကျူးတဲ့အမှုတရားလောဘတွေဒါလေးကဝိပဿနာဉာဏ်ကဒကာသိသေးကြပါဗျာမပယ်ဘူးလားအဲဒီချောချောပယ်လာပါပဲတဲ့သဘောပါဘာကြမ်းနေတုံးဆိုတော့အနုတ္တရကြမ်းနေထားကြွားတာပယ်နိုင်တယ်လွန်ကျူးမှာဘူးဘာကြမ်းနေနုတ္တရဆိုတာကခန္ဓာနဲ့ကပ်ပြီးကိန်းနေရှိမှန်းလည်းမသိရဘူးရှိမှန်းလည်းမသိရဘူးဒီအရမတော့ခန္ဓာနဲ့ကပ်ပြီးကိန်းနေအဲ့ဒါကိုပယ်ခံအောင်လဲလုပ်ရလိမ့်မယ်ဒါပြန်ဝိပဿနာဉာဏ်ဤစွန့်ရည်တတ္တိယနေ့တိပါဘုရားအင်းထားကြွာလာရယ်လွန်ကျူးမှာရယ်ဘုရားပဲပါလေသိရှာမှဗာရဟဓမ္မတို့ဒီဥစ္စာနော်ဘုရားအမတန်ကိုဆရာဘုန်းကြီးဒီစေနာမြတ်တရားကြီးဆွာတာနဲ့ဒီရဟဓမ္မတွေသိပို့ဆောင်နေတယ်ဆိုတာကကြွယ်ဘာမှပြောဖို့မလိုတော့ဘူးအဲ့ဒီတော့အနာကိုရှင်းရှင်းပြောက်တာကိုသဘောကျအနာကအကင်းအသက်ကလေးကျန်းနေရင်ကျောင်းနာမခံသေးဘူးအစားမမခံသေးဘူးဆိုရဲမဆိုရဲညောင်းနာရောအစားမရောအစားညောင်းနာအစားမလို့ရှိရင်ဖြင့်ဟောရည်နာကဟောနမန်းနေကြွားဟောကွဲဧပိကလာပြည်ရည်ယူတေတော့အောင်ဖြစ်ပေဘူးမစွရင်ရဘူးအဲ့ဒါကြောင့်ဝိပဿနာရတော့ဖြင့်တည့်နေညစ်နဲ့သုံးလို့ပယ်နိုင်ပါလေမကြမ်းနေတိကျန်နေတယ်ဆိုတာသိကြကြဒါဖြင့်တကယ်သိရင်တက်ကိုလုတ်ပြအောင်လို့ဒါမှဘုရားဤဝါရသူတို့တကယ်လက်ရရောက်တော့မယ်သဘောပါကြဘုရားဤဝါရတကယ်လက်ကြလို့ရှင်သန္ဓယာကဝိနည်းဂါဟီဝါဆိုတဲ့အတိုင်းသန္ဓယာကကိုဝိနည်းဂါဟဆိုတဲ့ဥစ္စာကသုံးမှပြီးပယ်တဲ့သဘောပဲအဲဒီပယ်နိုင်တဲ့ရှင်တွေရအောင်လုပ်ရမယ်ဆိုတော့ဝိပဿနာရှုတာဒီပထမဒိဋ္ဌာနုတ္တိပဲတာပဲအဲ့တော့ဒိဋ္ဌာနုတ္တိက၃မျိုးရှိနေတော့အင်းတရားဓမ္မတို့ထားကြွလာတဲ့ဒိဋ္ဌိလောဘလွန်ကျူးတဲ့ဒိဋ္ဌိလောဘမရှိလားအဲ့ဒါဘယ်သူကပယ်လိုက်တယ်ဝိပဿနာဉာဏ်ကပယ်လိုက်တယ်တရားကျော်ဒီတရားကိုခက်ဆစ်စစ်ကလေးနာကြည့်ပါဩငါတို့ဝိပဿနာဉာဏ်နဲ့တင်းတိမ်နေတဲ့ဥစ္စာလဲကုသိုလ်မရဘူးလားရတယ်မရဘူးလားရတယ်မပယ်ဘူးလားပယ်တယ်အစွမ်းကုန်ပယ်သလားလို့မေးလိုက်တဲ့အခါကျတော့တကယ်တည်းတိကျတယ်မှန်ပါဘူးနှစ်သုံးတော့ပယ်ပါဘူးအဲ့ဒါသိုံများနဲ့နိဗ္ဗာန်ရောက်တယ်လို့ဟောလို့ရှိရင်ငါဘာမှမဟုတ်ပါလိမ့်မယ်မှန်ပါဘူးသွားတာတောင်တော့ကျန်နေသေးတယ်မှန်ပါဘူးဘယ်လိုရရစဉ်းစားမိကြမှန်ပါဘူးသွားတာတောင်မှဖြစ်ပြမြင်လို့သွားနေတာတောင်မှတရင်တကယ်ကဒလဆက်တကယ်ဓမ္မရေအထုကြလားအထုကြလားဆုံးဖို့လာလို့ရှိရင်ဒီနေ့ဘယ်လောက်ရတော့ဘယ်ချင်းရကြတော့တော့ဘွားနေကြတော့ဒါလေးကြံတယ်မကြံဘူးလားအဲ့တော့
ဒါလေးပြန်လဲကြတော့မှာဖြင့်အကင်းမသေးသေးတာပဲ။ဟုတ်ပါဘူး။ဘာအောင်ပဲဆိုပါ။ဟုတ်ပါဘူး။ဒါဖြင့်အကင်းမသေးသေးအစားမညွန်နံနဲ့တွေ့ရင်ဖောက်ပြန်နိုင်သေးတယ်။မဆွေရပဲ။ဟုတ်ပါဘူး။အေးဒါကြောင့်ဆန္ဒဒီနေ့ကရန်လယ်ဘက်နေမဲ့ဆန္ဒအရဂါဓမ္မတွေဒီညာလောက်နဲ့သူနေတာ။ဒါကိန်းနေတာသူမသိဘူး။ဟုတ်ပါဘူး။ဒါကိန်းနေရအမှုတရားကိန်းနေတာသူမသိတဲ့အခါကျတော့သူဒီဖြစ်တယ်နဲ့လျှောက်တာကမြန်မာတယ်ဖရားလို့ရှင်သာရိပုတ္တရာလျှောက်တာပဲဖြစ်ပြတယ်တော့သူမြန်မာတယ်တဲ့မြန်လို့တပိတော့လည်းပဲလေးပြီးသားနဲ့ဖြီးပြီးဖြတ်ပြီးသေးလိုက်မသေးလဲတပိတော့နောက်ပရိသေတွေမနေပါဘူးဖရားဆိုတော့ဖြစ်ပြကလေးဆောင်နေတယ်ဒါလေးကနေရသိရတာအဲဒါကြောင့်ဘုန်းကြီးတို့ဓမ္မတွေမှာအော်အရေးကြီးတဲ့ချက်ကိုဆရာဘုန်းကြီးဒီပြောနေပါဗောလားတို့သံဃာညာနားနဲ့မထောင်ဘူးဝိသေသနားနဲ့ရွရွဆဆထောင်ပြီးကြလားဒါဒီမြစ်ဖြတ်အောင်ထုတ်လုံးမယ်ဆိုတဲ့စိတ်ထားနဲ့နားကြပါသဘောပါကြလားကောင်းပြီဒါဖြင့်ကျိုးစားကြစမ်းပါကျိုးစားကြစမ်းပါဆိုတာပြောရတယ်နော်ဒါရင်ဒါဖြင့်ဒီမြစ်ကိုပယ်ကြဆိုဆိုတော့တကယ်သိဖြစ်ပြည့်ရှုပါဗျာအနုတရာသုံးမျိုးဘယ်နှမျိုးတည်သွားတမျိုးကဖြုံကုန်မဖြုံတမျိုးကဘယ်နဲ့ဖြုံကုန်မဖြုံသေးတော့ကျွတ်ဘဝင်မြင့်စရာအကြောင်းမရှိဘူးကျွတ်ဘဝင်မြင့်စရာအကြောင်းမရှိသေးပါဘူးဒီအနာကင်းမတည်သေးလို့ရှင်အညာစားမှကြောင့်လာအောင်ပါပဲပြန်တဲ့အနုတရာနှစ်ခုမလာပဲဘူးလားအဲ့ဒါကြောင့်ဒကာဓမ္မတို့အကင်းတည်စိတ်ချရတာဒကာဥလာကူကောင်းအကင်းသေးပြီးဖြစ်ကြရတာ။ဒါကြောင့်တော့ပြပါများမှာဒီဒိဋ္ဌာနုတ္တိယဆိုတဲ့အကင်းသေးသွားလို့အပယ်လေးပါးကျစေတတ်တဲ့အလုပ်လည်းမလုပ်လည်းမလုပ်တော့ဘူး။မတတ်တာလို့စိတ်မပါဘဲနဲ့လုပ်လည်းအပယ်မကျရဘူး။မတတ်တာလို့စိတ်မပါဘဲနဲ့ချိန်နေနေပြီးသားကောင်းလေးပါးတွေသေးသွားလိုက်လည်းရှိတာပေါ့ဗျာ။ရှင်းပြန်ချင်းရတာပဲကျသေးတယ်။ဟောဒီအကင်းသေးသွား။သဘောပါကြဒီကင်းသေးသွားတာဆိုတာသေးကြကြဒါဖြင့်ဒကာဓမ္မတို့ဒီကင်းလေးမသေးသေးကာလပတ်လုံးကျွတ်မှာငရဲမျိုးစိရှိနေသေးတယ်ဆိုတာမှတ်လိုက်ပါဘာမျိုးစိပါလဲငရဲမျိုးစိရှိနေသေးတယ်ဆိုတဲ့ဖြင့်ဩတိုက်ကြီးနဲ့နေနေကားကြီးနဲ့နေနေဘုရားရှင်ကြီးကျွတ်မှာဘယ်လိုပဲကြီးကျယ်နဲ့ကုသိုလ်ကြီးတွေနေတိုင်းပြုပြီးတကလားနေ냐တော့လေဒီကင်းလေးတော့ကြောက်ကြပါအောင်ဟုတ်ပါလားဒီကင်းတော့ကြောက်ရတယ်ဥမာတကယ်ကြောက်ပါဘာကြောင့်အကင်းမသေးသေးလို့ရှင်ငရဲမျိုးစိကျန်းနေတယ်ကျန်းပါဘူးငရဲမျိုးစိကျန်းနေသေးလို့ရှင်ဒီငရဲမျိုးစိကိုအမြဲတကွပြတ်တဲ့နေ့ကိုမလို့ရသေးမကန်ရသေးလို့ရှင်ဖြင့်တကယ်သိလောက်ရလိမ့်မယ်ကျန်းပါဘူးဘာကြောင့်ဒါဖြင့်ငရဲမျိုးစိသတ်မှုအရေးဟာအကြီးဆုံးကြီးပေါ့ကျန်းပါဘူးအဲ့ဒီပဲများရောက်သွားမှာပါဗလားဆိုတာတွေကလည်းဖြစ်တော့မှာကြောင်းကြရဲ့မှန်ပါဗျာဒါဖြင့်အဲ့ဒီကြောင်းကြမှုဟူသည်ဒီကားလို့ရှင်အားလုံးဗျာဓမ္မတွေရိပ်မိပါဗလားမှန်ပါဗျာငရဲမျိုးစိရှိနေမှန်ပါဗျာပေါ်ကြဒါဖြင့်ဒီငရဲမျိုးစိကိုဘာနဲ့သတ်ကြမလဲလို့ဆိုတော့မက်စစ်မှာ तू ကသတ်မှန်ပါဗျာမက်ကငါးပါးလောက်နေတော့ तू ကနှစ်ခုသာသတ်မှန်ပါဗျာတစ်ခုကျန်နေတယ်ဆိုတော့ပေါ်ကြမှန်ပါဗျာမက်ကငါးပါးကနခုလည်းရှူလုံးနိုင်တာဗျာမှန်ပါဗျာတော့ကြကြလို့ဖြင့်မရှိဘဲနဲ့သုံးခုပြန်ဖြစ်မှန်ပါဗျာမရှိဘဲနဲ့သုံးခုပြန်ဖြစ်မရှိဘဲနဲ့တော့အာရုံရနဲ့တွဲလိုက်တယ်ဆိုရင်သုံးခုပြန်ဖြစ်မှန်ပါဗျာဒါကြောင့်ဘုန်းကြီးတရားဓမ္မတွေမှာအကင်းသေးအောင်လုပ်ကြစမ်းမှန်ပါဗျာဘယ်လိုပြောပါလဲမှန်ပါဗျာအကင်းသေးအောင်လုပ်ကြစမ်းပါဆိုတာတရားသိတိုက်တွန်းရတော့မတိုက်တွန်းရင်တော်ပါမှန်ပါဗျာဒါမှလို့ရှိရင်ဘုန်းကြီးတရားဓမ္မတွေကဦးကျွတ်တို့တော်တန်လျာလုံးဝမမြင်မှုတဲ့ခန္ဓာအိဋ္ဌာဥစ္စတို့မြင်နေပြီ။ကျက်တော့ဖြင့်သေပြောပြီ။ဘာကိစ္စရှိတယ်ဘာပူဇော်ရှိတာကတော့ဆိုတော့ဒီအကင်းသူမသိဘူး။တပည့်ကြဒါဖြင့်ဒီအကင်းကိုသေတဲ့နည်းကိုဆရာဘုန်းကြီးကယနေ့ပေးပြန်။ပေးပြန်တော့ဒကာဓမ္မတွေကဆက်လက်ပြီးကြတာ၅ပါးနဲ့ကြိုးစားပါ။ဆက်လက်ပြီး၅ပါးနဲ့ကြိုးစားတော့ဖြစ်တဲ့ဒီမြင်လို့အပြည့်ဒီမြင်လို့ဟုတ်လားဗျာ။သူညာရှင်အတိုင်းပေါ့ဗျာအပြည့်ဒီမုံလို့လာပြန်တော့မုံပြီဗျာမုံညာတော်တပည့်တွေရောက်ပြီဗျာဥရိယဘင်္ဂဘယအာရိဏနိဗ္ဗိဏမုံရှိသူမြတ်တန်ညာဆိုရက်နိဗ္ဗိဏကြောင့်တပည့်တော်ရောက်နေပြီဗျာဒီခန္ဓာကြီးဖြစ်ပျက်တယ်ဖြစ်မုံနေပြီဗျာမုံလေတရားဓမ္မတွေနှစ်ခုပဲရှိသေးတယ်
တခုတော့ကြံတာပဲမဟုတ်လည်းပဲနဲ့ပါလိမ့်ရုပ်စွာအစုပ်ဘုန်းကြီးရှင်းပြီးပြောလိုက်ပါမယ်တဲ့မက်နားရောက်နေတဲ့ဂုတ်တရူဆိုတာရှိအဲ့ဒီဂုတ်တရူပြီးမက်လာမှတောင်မှနှခုပဲတတ်တယ်မက်စစ်မန်းမင်္ဂကနေတဲ့ဘုဒ္ဓဘုရားအနုလုံဘုဒ္ဓဘုဆိုတာတွေရှိကြပါလေ။အဲဒီအနုလုံဘုဒ္ဓဘုတောင်မှနှစ်ခုပဲတတ်တယ်။ဒီတစ်ခုကကြမ်းနေတာ။သဘောပါကြ။ဒါဖြင့်ဒကာရမတို့ဒီလိုလုပ်ကြအောင်ဆို။ဂိုင်းဒီဖြစ်ဖြစ်ဒီကိုပဲရှု။ရှုပြီးဒကာရတဲ့ဥစ္စာသစ္စာဆိုင်အောင်ကြိုးစားလိုက်ကြမယ်။ဒီကဏ္ဍငါးပါးပါဆိုင်အောင်သစ္စာဆိုင်အောင်ကြိုးစားလို့မယ်။ပါဆိုင်အောင်ဒါမမေ့ပါနဲ့တော့တရားဓမ္မတို့မမေ့ပါနဲ့တဲ့ဆရာဘုန်းကြီးအာယုံမှန်တဲ့တရားဓမ္မသိသိအောင်မရှင်းရှင်းအောင်ဝေဖန်ပြီးကလကဏ္ဍနဲ့ပြနေကြတရားသိရပါပါဘုရားဥပအောင်ကဏ္ဍနဲ့ပြပါပါကဏ္ဍနဲ့ပြနေရောနေ့သုံးနေ့မှနေ့နှုတ်တိတ်ကြီးကြမ်းကြမ်းနေအဲ့တော့ခင်ဗျားတို့ဖြစ်ဖြစ်မြင်နေညာလဲအဲနေ့တိတ်ကြမ်းကြီးပဲပါပါนี่ก็เพียงน้อมนึ่งจักบ่ะติกก็เพิ่นน่ะนี่เอ๋ยุศวะอสงบอกไล่จอกกุตตรูจะเอาเว้ยนี่จังติจังนี่ล่ะเว้ยนี่ล่ะเป็นนี่ถ้าเพียงนี่เราลุกจังติสสารสายเอาลงธรรมะฤทธิ์ဖြစ်ๆเดริกาเลยสรุปရှင်ဖြင့်อนิจจาละဟုတ်တယ်ทุกข์ละဟုတ်တယ်อนัตตะละဟုတ်တယ်ตะคาละฤทธิ์ยุศวะฤาโกยทุกข์ติสสารကိုယ်ခန္ဓာဒုက္ခသစ္စာဆိုတဲ့အစ်စ်ကိုမြင်အောင်လုပ်ပြပါဒါသူများမှာရှိတဲ့ဖြစ်ဖြစ်ဒုက္ခသစ္စာလားမိမိတဏ္ဍာမှာတကယ်ရှိနေတဲ့ဒုက္ခသစ္စာလားဒါတကယ်ဒုက္ခသစ္စာလို့သိရမလို့ဩဆက်ဆုပ်เสียသုံးမကြတာအမှန်ကြီးပါလားကြောက်ညာနဲ့သိရမယ်ဆက်ဆုပ်เสียအဲဆက်ဆုပ်เสียသုံးမကြတာအမှန်ကြောက်ဒီခန္ဓာကြီးကိုသိပြပါသိပေကြပါတော့ဩဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒီဒုက္ခတွေကြီးတာတော့ဘာမှမရှိပါဘူးဒီဒုက္ခအကြီးဆုံးပါပဲဒီလိုကြီးတဲ့ဒုက္ခတော့ခင်ရှားလို့မသိတော့ပါဘူးဒီကြောင့်ခင်ဗျားတို့ကညာနေထိုးရင်းပြီးဒီကလာရှုပေးစမ်းပါရှုပေးလိုက်တဲ့အခါကျလိုက်ရှင်ဖြင့်တဲ့ဒီဒိဋ္ဌိရဓမ္မတို့ဖြစ်ပြက်လောက်ပြင်းနေလို့ရှင်ဖြစ်ပြက်ထဲကနေသေးတဲ့အိဗက်ပါမှီရကိုမရှိမှမမှီမှာရေးမိဗလားတစ်ကလေးရပါလေမှီရကိုမရှိမှမမှီမှာမျက်မှောက်ရင်ခန္ဓာနဲ့ဒိဋ္ဌိပါဒံနဲ့သွားကတ်ခန္ဓာနဲ့ဒိဋ္ဌိပါဒံနဲ့သဘောပါကြဒါဒါဖြင့်မှီရကင်းအောင်ချစ်တို့ဒီခန္ဓာကြီးကဖြစ်ပြက်ဒုက္ခသစ္စာပဲမဲနည်းနည်းမှမလို့ခြင်းပါဘူးဆိုတဲ့မဲခင်ရှိပါပေါအောင်လုပ်လိုက်မဲခင်ရှိပါပေါအောင်လုပ်လိုက်သဘောပါဒါဒုက္ခသစ္စာပဲဒုက္ခအစ်စ်ပဲဒုက္ခဘာမှမရောတော့ဘူးဆိုပြီးဒီကလာခမည်းတော်ကရှုလိုက်တဲ့ခါကျတော့ဒုက္ခသစ္စာမလို့ခြင်းပါဘူးဆိုတဲ့ညာလဲပေါ်ပါရဲ့ဒီခန္ဓာငါးပါးပျောက်ထွက်သွားခန္ဓာငါးပါးပျောက်ကသူ့မှီရရှိသေးရဲ့ဒိဋ္ဌာနုတ္တိယလည်းဥပါဟုမှီရရှိသေးရဲ့ဒါကကျွဲတော့ဘယ်နဲ့လဲမှီရမရှိတော့ဘူးနော်မိကြံရှိတော့ဒီဒိဋ္ဌာနုတ္တိယလေးကချုပ်သွားတော့ဟောဘယ်နဲ့ကြောင့်ချုပ်ပါလိမ့်မလုံးမဲတဲ့ခါကျခန္ဓာပြောက်တော့လို့မှီရမရှိခန္ဓာပြောက်သွားတယ်လည်းမှီရမရှိဒီမက်ကလည်းရှစ်ပါးပြည့်လာလို့သူ့သားမှီရမရှိလို့လည်းမနေနိုင်သဘောကျတတ်တဲ့တရားသတ်လို့လည်းပျောက်ပြက်သွားမှီရမရှိလို့လည်းအဘကြမိရာမရှိလို့လေမိရာအဲမိရာမရှိလို့လေမနေနိုင်တတ်တဲ့တရားကတတ်လို့လေရောက်သွားတော့ဟောဒီဒိဋ္ဌာနုတ္တိယဒကာဓမ္မတို့သူမိရာတော့ရှိသေးရဲ့ဟောဒီသတ်မဲ့တရားတတ်လိုက်တော့ရောက်သွားတဲ့ခါကျတော့ဘယ်သူတို့ဘာသာပြောက်သွားသလိုမဲတဲ့ခါကျတော့မဒကာဓမ္မတွေကဒီကမှာဩခဏကဒိဋ္ဌာနုတ္တိယလေးရသူမူလမရှိတော့မယ်မူလမရှိတာဒိဋ္ဌိဒိဋ္ဌိပါဒံရှိသေးရဲ့မရှိပါဘူးဒိဋ္ဌိမှမရှိတော့ပဲဒိဋ္ဌိပါဒံကိုမရှိပါဘူးဒိဋ္ဌိပါဒံလည်းမရှိတော့ဘူးဒိဋ္ဌိဥပါဒံလည်းမရှိတော့ဘူးမရှိပါဘူးဒီဒိဋ္ဌိနဲ့အုပ်ချုပ်နေတဲ့ကံကိုမရှိပါဘူးဟာဒါဖြင့်ဒီဘက်မှာအပေဇောတိသရမရဏဆိုတာလာရရှိသေးရဲ့ဘယ်နဲ့ကြောင့်မလာပါလိမ့်မလို့ဆိုတော့သန္ဓယာကဝိနည်းဆိုတဲ့တစ်ကိုပယ်ချိုက်သဘောကျသန္ဓယာကဝိနည်းဆိုတဲ့
ဒိဋ္ဌိဒိဋ္ဌိကိုအရင်ပယ်ဆိုင်ဘုရားရတာကိုရမ်းလာကြအောင်ဟောတာကိုဘုရားရတာဘောဓဘာငါစတဲ့ဟောတဲ့တွေ့ဆန္ဒရာကကိုဒီနေရာမှာဒိဋ္ဌိဆန္ဒကိုယူလိုက်ပါမှန်ပါဗျာသဘောပါမှန်ပါဗျာအဲ့ဒါဒိဋ္ဌိဆန္ဒဒိဋ္ဌိဆန္ဒကိုမပယ်ဘဲနဲ့လည်းအထက်လောဘတွေပယ်လို့မရဘူးဒါကြောင့်ဒိဋ္ဌိလောဘဒိဋ္ဌိပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေဟာတရားဓမ္မတော့မှီစရာမရှိမှလည်းသိပါတယ်မဂ္ဂင်၈ပါးပြည့်မှလည်းသိပါတယ်မှီစရာမရှိမှလည်းမဂ္ဂင်၈ပါးပြည့်မှသဘောပါကြဒီလိုဆိုတော့ဒီဘက်ကပယ်လေးပါလွတ်သွားတယ်ဆိုတဲ့ဆရာတရားဓမ္မတွေတဲ့ဒိဋ္ဌိငရဲမျိုးစိကုံသွားတဲ့အတွက်ဘုမငရဲမီးငြိငငရဲကိုသိရပါတယ်ဒိဋ္ဌိထုတ်တဲ့လူတို့နော်ရှင်းမလားရှင်းပါပါဒိဋ္ဌိထုတ်တဲ့လူတို့သာဟောတာမှန်ပါဗျာအာငါကံငါသမီးငါမင်းငါမင်းနဲ့တခါတော့ဒိဋ္ဌိနဲ့ဒိဋ္ဌိပါရဏနဲ့ဒိဋ္ဌိအုပ်ချုပ်တဲ့ကံနဲ့နေတဲ့ပုဂ္ဂိုလ်တွေကြတော့ဖြင့်ဘယ်နေ့လွတ်ပါမလို့ဟာဘယ်နေ့လွတ်တယ်လို့မပြောနိုင်ဘူးဒါပြုံးမှလွတ်မှာပဲမှန်ပါဗျာတပည့်ကြဒါပြုံးမှစိတ်ချမှာပဲဆိုတာသိကြကြမှန်ပါဗျာဒါဖြင့်ဘုရားရှင်ကရမေကြီးသည်သန္ဓေယကဝိညာဝိညာဂါဟိဝါဆိုတဲ့အတိုင်းဒီနေရာမှာပထမမဲ့ရဖို့ရာဖြင့်ဒိဋ္ဌိဆန္ဒအရေးကြီးမှန်ပါဗျာဒိဋ္ဌာနုတ္တိယကိုဒိဋ္ဌာနုတ္တိယအရေးကြီးပြီဒိဋ္ဌာနုတ္တိယပယ်ဖို့ရာအလုပ်ကိုပဲဖះဟောတော့မှာမှန်ပါဗျာတင့်နံပါတ်တင့်နံပါတ်ရှင်းညာရှင်းပါဗျာဒါဖြင့်ဓမ္မတို့ဖះဟောလေးရှိကြသည်ဒိဋ္ဌာနုတ္တိယကိုရှင်းပြီးတော့ပယ်လေးပယ်လေးရှိတဲ့အဟောကိုဟောလေးရှိဒါကိုပဲသူ့ကိုပယ်ဖို့ကိုပဲကျင်းနည်းကျန်နည်းကိုလည်းပေးလို့ရှိသဘောပါကြဒိဋ္ဌိတဏှာတွေကြံပေမဲ့လေဒိဋ္ဌိတဏှာတွေဒိဋ္ဌိအဝိဇ္ဇာတွေဒိဋ္ဌိဟာတွေကြံရတော့လေဒကာဓမ္မတွေကမစိုးရင်လေအပယ်တော့မကြောက်ရှင်းမလားဒါဖြင့်အပယ်ငရေမျိုးစိအစ်ဟာချင်းယနေ့ဟောတဲ့တရားတွေပါပါပြီပါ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 ရဒိဋ္ဌာနုတ္တိယပါပါလိမ့်မယ်ဒိဋ္ဌာနုတ္တိယဘယ်တွဲနေအဲခန္ဓာတွဲနေတဲ့အတွက်ခန္ဓာဖြစ်ပြမြင်အောင်လို့ရှိရင်ဖြစ်ပြနေတာလည်းဒုက္ခနေကြတာခန္ဓာကိုပဲဒုက္ခသစ္စာဖြစ်ပြီးဒီကလာခန္ဓာကိုဆုံးသွားမှပြရာကျင်းပြီတော့အဲ့ဒီတော့မှပြရာမရှိလို့လေဒိဋ္ဌာနုတ္တိယသေးတယ်သဘောပါရမက်ထိတ်ချင်းကြောင့်လေဒိဋ္ဌာနုတ္တိယသေးတော့သူရင်သေးသလားဆိုတော့သူနဲ့ပဋိစ္စသမုပ္ပါဒ်ဆက်နေတဲ့ဒိဋ္ဌာနုတ္တိယဟုတ်လားဒိဋ္ဌိဒိဋ္ဌိပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံအဲ့ဒီကံတွေတွေပါရဟောအပယ်လေးပါးကဘယ်နည်းလဲရှင်းမလားဒါဖြင့်ဘုရားရှင်ကိုရမေကြီးအယူသည်ဒါကိုပယ်လေးရှိတယ်ယူဒါကိုယုံပယ်အောင်ကျင့်လေးရှိတဲ့ကျင့်ကိုနှီးပယ်လေးရှိတယ်ဒါကိုဒကာဓမ္မတော့ဟောရတော့ရန်တာကိုဟောတာခင်ဗျားတို့ကတော့ခွန်ကြီးကပုတ္တဇင်ကနေသောတာပန်တက်အောင်ဟောတာရှင်းမလားကောင်းပြီတော့ဖြင့်ခொနဲ့ကပု္ပ္ပာတွေမှာဒကာဓမ္မတို့မပယ်ရင်ဘာဖြစ်ကြုံလို့မေးတဲ့အခါကျမပယ်ရင်ဓာတ်တွေလိုက်မှာပဲပယ်ရင်ဓာတ်တွေချုပ်မှာပဲဓာတ်တွေချုပ်တဲ့အခါကျလို့ရှင်းဖြင့်တဲ့ဒကာဓမ္မတို့ဓာတ်တွေချုပ်အောင်လုပ်တော့ဟောဒီမက်ကုသူပဲဓာတ်တွေချုပ်အောင်မလုပ်နိုင်လို့ရှင်းဓာတ်တွေအကုသူတွေပဲရိပ်မရဒါဖြင့်ဒီလိုပဲလုပ်ရတာဒါဖြင့်တရားနေကုန်ချုပ်ကြစို့အဖြစ်ပြမြင်ုံညနဲ့တင်းတိမ်နေလားအဖြစ်ပြမုန်းယုံညနဲ့အဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်မြင်ပါမှဒိဋ္ဌာနုတ္တိယသက္ကံသမယ်အဲဒီသက္ကံသတ္တမှာဘုန်းကြီးတို့ကဓမ္မတွေအပယ်လေးပါးတကားပိတ်တော်တယ်ဆိုတာသေချာမှတ်ပါရှင်းပြီနော်နိုင်ရလေးစီလူပြီးဓမ္မတွေပြောစရာကတခုရှိဒီနေ့မန္တလေးကိုအနာသွားယူဦးမလို့မန္တလေးကိုအနာသာဟောမှမဟုတ်သေးပါဘူးအနာသွားယူဖို့ရဒီကဓမ္မတွေလည်းစေနာမေတ္တာထားပြီးဒီကလာအများကြီးလည်းဟောလို့ဟောရီဟောရဲ့ကလေးကိုသွားနားလိုက်မှာနားပြီးတော့မှနောက်ပြန်လာတော့မှတခါဆက်ကြအောင်ဆိုပေါ့ရှင်းကြပါလားဒါရင်ဒီရင်တော့ကြတယ်